ไก่มาว่ะนะเก็บไล่จ่าว่ะหรือวะเนาะเฮ้ยชิโน่เฮ้ยเสียดมาอู่อภิญพงศ์มาขอมาเนี่ยโดนเชฟโยไปวะเนาะดีว่ะพี่มาเลยเปล่าเนาะป่วยอ่ะเนาะครับอยู่เก็บไล่จ่าตัวดูเปล่าเนาะป้องวินน่ะดูเนาะอย่าเล่นนี่เลยไม่ชินเอาลงนี่เปล่าเอ้ยเปล่านี่เปล่าอำมาก็ไม่ตีได้อูนี่พ้องไหนเนี่ยล่ะเนี่ยโอ้ตรีออหอดตรีออพอดรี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 แหละนี่ต้องอ่ะพอนี่กูမျိုးပဲဟုတ်တယ်กูမျိုးပဲမကွာว่ะညီဝဲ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 မရတယ်ညီเบเบ้าอยู่แล้วกูจ๋าเลยกูฉันอดีไม่อยู่อ่ะเนี่ยฮะเอาก็เอาเอาเดี๋ยวเอาเดี๋ยวนะบวยเอาโอเคเสียกุยမျိုးเยโลอเปญซ้อนหน้าแหนบักกูไม่ขอแน่เนาะขอเห็น3845อะล่ะไปขอไล่ว่ะอะโลเปียวญีเอ้ยเปียวฮะบวยว่ะมีกว่าว่าล่ะ3บักล่ะเสียไม่ยากดีลูกเสียเยอะจัดตัวละบ่าอ๋อเออโอเคซ้อนหน้า2000ทําไมกูไปๆอยู่ตัวพี่ซ้อนหน้าอยู่ไม่ถูกไม่ใช่หรอกดิบ่าไม่ใช่หรอกเนี่ยไปตะกวินลงซ้อนซ่าไล่โอเคเสียอ๋อมาไปๆตะกวินลงซ้อนซ่าไล่พี่ตะกูမျိုးเนี่ยต้องซ้อนอยู่เนี่ยเนี่ยเมนปิ้วเมนปิ้วเน่บ่าบ่สิไปโดเอ้ยเป้กะจี้ไปโดบ่เนาะเว้ยกว่าอะมาจี้ไปโดไปจี้เนี่ยบ่เนาะเว้ยๆเว้ยเฮ้ยโอเคอะลงตามจ้าอูเหรอหรอล่ะเออต้องบักก็ต้องรอไปเนี่ยดีอยู่อ่ะเร็วไปดิครับโอเคป่ะฮะๆกะจีซาบิโทรท่าดิปอกตัวพี่ป่ะเนาะกะจีซาบิสุดดอกมีรอโอเคอม่าก็โพสิบาป่ะเนาะตันจ้าเลยโอ้ชิงดีโพสิบาเนาะเจอกันสิโพบาเนาะโอเคบาไม่จ้าอูซิโลเนาะเราเปลี่ยนเส้นนี่นะบาเปียเนาะโอเคโพสิบาอำมาก็တော့ไพสิบาอ๋อไพสิบาเนาะอำมาก็တော့นานอูมาเดินหน้าพี่วินกุละพัดดากะกะจี้มีทัวเปลี่ยนมีก้องมาเด้อะโนโอ้พี่นี่เปียวเอ้ยเปียวอำมาก็ซิออล่ะฮะซิออซิออซิออเอ้ยขณะนี้เนาะแกกัดจีบาก็ชื่อบาเด้กัดจีบาก็กัดจีบาก็ชื่อนี่บาเด้เนาะเบจิอ่ะนาอูตะลงฉ่าดาไปดิจาชิดถองไปไล่พี่วินโกดละออกมาดิเนาะจรเราแกซิออบาอ่ะมักก็เราจรดีดาตะลงฉ่าไปดาพี่กะจี้มาเดินนะเนออกมาดิยาเนาะจรเราเอ้ยไม่ได้อูญีเลยไม่ได้อูเนาะก็นี่บักก็9000เนี่ยเราไลน์บอลแล้วกูกัดจีบักก็ชื่อนี่ไปอยู่เนาะเราเปลี่ยนไปแล้ว
ပြင်းပေါ့လားပြင်းပြင်းပေါ့ပါဘူးပြင်းပြင်းအဲ့ဒါပဲရတယ်အဲ့တော့တခြားလူတွေပေါ်မိမဲသားရေအဲ့ဒါရှားတယ်မဲ့ယူမလားခဏသားမလားဟုတ်ရဲ့ဟုတ်ရဲ့ဒီမဲ့ရိုဆန်တော့ကျိုးသွားတာရောဒီမဲ့ရိုဆန်တော့ငါတို့တွေ့ရတော့ညီမောင်ပဲဘောဘောကိုလည်းခက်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 
ကကြီးဒီပွဲတဲ့အနိုင်ချကွာတဲ့အဲဟုတ်ကဲ့ပါစမိုင်းလေးကဲကကြီးပဲနော်အိတ်စစ်ပါအမှတ်ကတော့ပိုက်တိုးသွားပြီဗျာနော်စစ်အိတ်ပါဟိုဖုန်းဖုန်းခဲလာရောဟိုဖုန်းတက်နေပြီစစ်အိတ်ပါနော်ဖုန်းဖုန်းရောဖုန်းကြံတယ်ဖုန်းဖုန်းဘူးရတယ်နော်ပြာမရသေးလို့ညီရေလို့เนาะအကျော်တိုင်းပိတ်ပါခမတင်ပြီကြီးတာဖတ်သွားပြီပြာเนาะကျွန်တော်တို့ကကြီးဆိုမရသေးဘူးပြာเนาะကျွန်တော်တို့ကဲအိတ်စစ်ပါအမှတ်ကတော့နာဟုတလုံးထုတ်ထားတဲ့ကြာချေးမနေလာပြီကြည်သာကောင်းပါလေဗျာနော်နိုင်စစ်ပါအဘေဝင်းရဲရရင်ပြန်ကဲမနေထားပြီကြာချေးသူကိုယ်တိုင်တပ်ပုတ်တယ်ကောင်းတယ်ဗျာနော်ဟုတ်ကဲ့ကြောင်းသားပွဲမရှိပါဘူးဗျာအကိုကြီးနည်းနည်းမှုံနေတယ်အမဟုတ်ပြအပေါ်ကမိုးရွာထားတော့မီးအရှိန်နဲ့တော့လေမြူမုံပုံစံမျိုးတွေကျနေတာဗျာနော်စောနဲ့စကားပြောရင်လည်းကြည်နေပါတယ်မမပကင်ဟုတ်ကဲ့ပါနော်ကကြီးမာတင်လိုက်ပြီကြာချစ်မိသွားတယ်ကဲဘေးကိုဆင်ထွက်သွားတဲ့တော့မရဘူးဗျာနော်
โอเคป่ะปิดผิวอ๋อเนาะ16ฮะ96 96ป่ะอ่ําก็เนาะมาเป้วินเลยโอเคเลยเบจีดิเบจีดิไปไล่มายาเรามั้ยชิวปุ๊ดหน้าเนี่ยนานอูมาเดินไล่พี่วินโกแลกอ๋อมาเลยเปียเนาะจรเรามิงลาบาโอเคมิงลาบาอวดลิตึกမဟုတ်ဘူးဗျာကင်မရာမဟုတ်ဘူးကျွန်တော်တို့မိုးကစွန်းနာမှာတိတ်သွားတာเนาะစင်နိုင်းမှာမိုးကတိတ်သွားတော့ဒီနှင်းပွဲလေးတွေကျနေတာပါเนาะကျွန်တော်တို့အစင်ပြေတယ်လို့လေးအထိခံပြီးကြည့်ပေးပါလို့ခေါင်းကကျွန်တော်လည်းဒါလေးပဲရှိတယ်ပေါင်းပါတယ်ဗျာเนาะ79မှာကဲဒီဘက်ကတော့အင်ရှင်ချွန်ပူရီအသင်းပဲဖြစ်ပါတယ်ဗျာเนาะအဲ့လိုလည်းမဟုတ်ပါဘူးဗျာနော်ကြာချစ်အသက်ဘယ်လောက်လောက်ရှိပြီလဲအသက်ကတော့ကျွန်တော်22လောက်ရှိမယ်ကြာချစ်အသက်က23ပါနော်ကျွန်တော်ရှင်တော်လူလူနေတော့မဟုတ်ဘူးနော်ကဲအမှားကတော့79ပါနော်ကျွန်တော်တို့အဲ့လေတော့မတော်ဘူးမတော်ဘူးရှင်လုံးရည်ချုပ်ထိုးထားပြီကြီးသားတစ်လုံးထုတ်ထားတယ်ကကြီးမတင်ထားပြီဘတ်သွားပြီနော်ကောင်းပါတယ်မင်္ဂလာပါဗျာဟုတ်ကဲ့မင်္ဂလာပါဈီခွက်ပွဲမရှိဘူးလားဈီခွက်ပွဲကတော့ဆက်တော့ဆက်နေတယ်ဗျာနော်ညှိမလားမညှိဘူးလားဆိုတော့စောင့်ကြည့်ရမယ်တရားပြီပါပပိုင်ကိုထက်ဆွဲခိုင်းပါတယ်ဟုတ်ကဲ့ပါဟာလို့ဆွဲခိုင်းလိုက်ပါမယ်ဝင်းကိုလက်ချတာပြီကြာချေကောင်းပါတယ်တကယ်ပါပါနော်အဲ့ဒီလုံးလေးတွေကတော့ဒါပိုင်နိုင်တယ်လို့ပြောရမယ်ဗျာနော် 79 မှာဘယ်လိုဖင်ရကဲ 2.5k မင်္ဂလာပါလို့နော်ဝင်ရောက်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကကြီးအတူလေးပဲထောင်ထားတယ်ကောင်းပါတယ်ကြည်သာနော်ကကြီးလှုပ်ထားတဲ့ကြာချစ်ကနှစ်ဆိုတော့ဟုတ်ပါတယ်အပေးတယ်ဟုတ်ကဲ့ပါသုတပွဲမရှိဘူးလားတုတတော့မနေ့ကပြန်သွားပါပြီနော်ဒီဘက်ကဘတ်ချင်းကိုမကောက်ဘူးဖြစ်နေတယ်ဟုတ်တယ်လို့သားလေးကဘလူးထိုးထားပြီကြာချစ်သူကိုယ်တိုင်ပဲနင်းနေဝေးသွားပြန်ပြီဗျာနော်လက်ဆဲပြင်းပါအင်းကြီးပြောမရတော့လေလက်ဆဲပြင်းပါဆိုအစ်စ်ဖန်မှာအေးညင်မန်းမာတင်ထားပြီးဝင်းကိုလက်ပတ်သွားတယ်ကောင်းပါတယ်နော်ဆဲသိမ့်ဟုတ်ကဲ့ပါဘတ်တောင်းဆိုမြန်မာငွေဟုတ်ပါတယ်ဗျာနော်ဘတ်တောင်းကမြန်မာငွေ10သိန်းကြော်ကြော်လောက်ရမယ်เนาะကျွန်တော်တို့ဘတ်စီလက်ရှိဘတ်စီနဲ့ဆိုကြာချစ်မိသွားပြီအဲကျိုးသားမှုရဲ့ရလာကတော့မလပခဲ့ဘူးဗျာပရိသတ်ရဲ့အားလည်းမနေဘူးဗျာเนาะကျွန်တော်တို့ကွင်းပြစ်ကွင်းရှံပါပဲเนาะကျွန်တော်တို့ဇီးကွက်ပွဲကတော့ကျွန်တော်တို့စက်နေပါတယ်เนาะကျွန်တော်တို့ဒီမှာပရိသတ်အားမနေဘူးဗျာဒါတော့မှကဲအမှတ်ကတော့လက်ဆဲပြီးမှအသုံးမကွာနေတဲ့ကကကြီးရတော့ဥဆောင်ထားတယ်တွေ့ရတယ်ဗျဝင်းကိုလက်တလုံးချပေးလိုက်ပြီရာချစ်သူကိုယ်တိုင်တင်သွားပြီနင်းနေပိုက်မကြော်ဘူးဗျာနော်17မှာအမှတ်ကတော့17မှာနော်အမှတ်ကတော့ထိုးထားပြီနန်းဦးမတင်လိုက်ပြီဝင်းကိုလက်ကကြီးမိထားတယ်ကြီးသားကောင်းနေပဲဖတ်ထားတယ်ကြာချေကောင်းပါတယ်နော်ကျွန်တော်တို့နန်းဦးကမန်းလေးမှာခတ်တဲ့နန်းဦးလာတယ်မဟုတ်ဘူးဗျနော်ဒါကတော့ကျွန်တော်တို့ခိုင်းမှာရောက်နေတဲ့ကြာပါနန်းဦးကနော်ကြီးသားတော်တော်လေးကြွနေတယ်တဲ့ဟုတ်ကဲ့နောက်ခံ background ကောင်းနေတဲ့အတွက်ဒါ fighter တွေကတော့အားရှိတယ်ပေါ့နော်ဒါကတော့ liberator ကောင်းရဲ့ fighter တွေအားရှိတာတော့အမြဲပါပဲနော်ကျွန်တော်တို့ကောင်းလိုက်တာဗျာကြီးသားနော်အဝေးကနေတော့ပုတ်နေတယ်ကကြီးရဲ့ချင်းထောင်ကလည်းတကယ်ကိုပိုင်နိုင်ပြီသေတတ်တယ်လို့ပြောရမယ်ဘရော့လည်းတက်လို့မရအောင်ဒါသူ့ရဲ့ fighter လည်းပြစ်နိုင်အောင်ထောင်ပေးထားတာဗျာနော်တယူတရာဘူးပါကဲ17မှာအမှတ်ကတော့နန်းဦးမတင်ထားပြန်ပြီကောင်းပါတယ်နော်ကျွန်တော်တို့အောင်ကိုလက်ကလည်းပွဲတွေ့ကြုံနေပေမဲ့ဒါကစားတဲ့အားတော့ကောင်းမွန်နေဗျာနော်ဂျီတာရဲ့ဘရော့ကိုတောင်မှဘေးကိုကလန်ထုတ်ထားတာတွေကတကယ်ကိုကောင်းမွန်နေလို့ပြောရမယ်နော်ဟုတ်ပါတယ်ဗျာနော်ကကြီးစည်းကွက်ကတဖွဲ့တည်းပါကွာအကြီးမတင်ထားတယ်ဘောင်းလေဟာကြည်တာနော်စောနာပွဲတွေနဲ့တခြားစီပဲအဲကင်ပြစ်ကြီးอ่ะจွတ်ကြီးကျွန်တော်ညလောင်းလို့ရှိရင်အလူလိုပဲ
lipda kono tu fighter aro ashi dua ba be no da aro tabawa ba be no ke da aro tabawa ba be la lo lo ba be bya no ah okay ba jiji ba no ni lo mami ni okay ba nya ka da ni ka oh okay ba ke prayer dia le mo ni ba so lo no ai ri ni da ဝိုင်းဝင်ကူညီပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။ကစုံကင်းကြီးကပြန်ယူနိုင်တော့ပိုကောင်းတယ်လို့။ကောင်းတယ်ဗျာဝင်းကိုလက်နော်ပွဲတွေ့ကြုံကနေသေးပေမဲ့သူ့ရဲ့ကစားအားတော့အမခမ်းပဲဗျာနော်ကျွန်တော်တို့ဒါနာမည်ကြီးကစားသမားတွေကိုဒီလိုမျိုးရှင်ပြိုင်ပြီးတိုက်ခိုက်နိုင်တယ်ဆိုတာကတော့ဒါနဲတဲ့စမဟုတ်ဘူးဗျာနော်ကျွန်တော်တို့ကဲကြာချစ်ချုပ်ထိုးတာပြီ။လက်ကပါကောင်းလေးကကြီးမနေလိုက်ပြီ။ဝင်းကိုလက်ဘရော့အိုးဟိုးကြည်သားကောင်းလုံးပါတယ်နော်အရှင်းကြီးရပါပကင်းရေလူစုံနေတော့တတိချာတဲ့ဟုတ်ကဲ့ပါကိုကြီးနော်အမှတ်က17ပါနော်ဒီစေချာချီစင်ထွက်သွားတယ်27ဖြစ်သွားပြီဗျာနော်ကဲဒီပွဲပြီးရင်ကျွန်တော်တို့နောက်ပွဲကပိုက်5ပေ10ဗျာဒီပွဲတော့5ပေ10ပါတဆယ်ချောက်ပြီပဲတဆယ်လောက်ယူတဆယ်ချောက်ပါနဲ့ကက်ကြီးပါကဝင်းကိုလက်ကောင်းပါတယ်ဝင်းကိုလက်နော်ဘရော့ကိုကန်ထုတ်ထားတာဗျာတကယ်ကောင်းပါတယ်လုံနေလို့ပရိသတ်ကြီးဆဲကုန်နေမယ်ဂျာချစ်ချုပ်ထားပြီကဘလူးမနေထားနေကြည်သားမိသွားပြန်ပြီအတူလေးပဲဗျဟောကောင်းပါလေဗျကက်ကြီးရဲ့ဒါတော့လှုပ်ဆောင်မှုပြောရမယ်ဗျာနော်ပွဲတစ်ပွဲလုံးကိုကက်ကြီးထိန်းចောင်းပြီးတော့ကစားသွားတာပါဒီပွဲဟာနော်ကျွန်တော်တို့27မှာကျွန်တော်တို့ဒါဒီဘက်က3ဆိုရင်လေဒါဘယ်စမတ်ညာစမတ်အပေါက်ပြေးနဲ့ထွက်လာတာဗျာနော်ဗန်လင်ကကိုမျိုးနဲ့ဝမ်းဝမ်းဆောင်းနေဗန်လင်ကကိုမျိုးနဲ့ဝမ်းဝမ်းဆောင်းနေလို့ပါကြချင်းမာနေလာတဲ့ဝင်းကိုလက်ကောင်းနေဗျာကင်ဆော့နော်ကျွန်တော်တို့ကဲကြာချစ်စားပြီးကြည့်ရမယ်ဗျာနော် 72 ပါကပလူကြံသွားပြီချင်းကဟာကောင်းလိုက်လားကွာဝင်းရဲ့ဝင်းရဲ့ကောင်းပါနဲ့ကြာချစ်ကပလူကဲနားလိုက်မှုလွဲသွားတဲ့အတွက်အမှတ်တမှတ်တက်ပြီဗျာနော်82ပါ82ပါနော်ကဲပွဲတရတော့တကယ်ကိုအင်မတန်မှစိတ်လှုပ်ရှားစရာကောင်းပြီးတော့ကြီးတို့လည်းအင်မတန်ကောင်းနေပြန်နော်။ဘာတပြန်ကြားတပြန်ဟုတ်ကဲ့ကိုကျေစင်မင်္ဂလာပါနော်ကျွန်တော်တို့။ဆာပိုင်ပို့ရတယ်ဒီကလာကြည့်လိုက်လာကြည့်စီ။ဟိုပြင်ပို့တာဒုက္ခနာ။ဘယ်ရဆရာ Okay အမတ်ကတော့82ပါနော်ကဘလူးစင်သွားချင်းကိုမတင်ထားတယ်ကြံသွားပြီဗျကောင်းလေဗျနန်ဦးဝဲပြီဗျ92ပါနော်92ပါလေးအိမ်စုသားလေးကကြီးစပွန်စာကဘယ်သူလဲကိုချစ်ဝင်းအောင်ပါကြချစ်ဟုတ်ကဲ့ပါနော်ကစုံကင်းပြုတ်ကြီးတဲ့နာမည်ခေါ်ပေးပါဟုတ်ကဲ့ပါချင်းမင်းထက်နော်ဘူပကင်းနဲ့ကားစီဘူပေါ်တဲ့ကြံသေးလားမကြံတော့ဘူးလောလောတယ်ရတော့အေးလားဟာနိုင်လားအေးလား92ကဲမှာကတော့92เนาะကျွန်တော်အလဲကိုကောင်းကြီးဝေးလာဝေးလာဝေးလာမပစိတ်ပါဩကြီးတာဇာတိဟုတ်ပဲပါအာဒီဝါအကွေးကောင်းလာတယ်ဟုတ်တယ်ကဲကဘလူထိုးတာပြီจาချစ်မိသွားပြီမာတင်ထားနေအကောင်းပါလေကွာဝင်းကိုလက်เนาะနာဦးမာတင်လိုက်ပြီဝင်းကိုလက်ဟောကောင်းလိုက်လားကွာအဲ့လုံကြီးကတော့ကင်ဆောင်ကြီးကောင်းပါလေဝင်းကိုလက်နော်ဇီကွက်ပွဲကဆက်နေသေးပါနော်ကျွန်တော်တို့ဟာနေတော့ကောင်းလို့ဒီနာကလည်းဝင်းကအင်ဗန်မာကိုကြည့်ကောင်းနေပြီဗျစမ်းစိတ်ပါ
နိုင်ငံလုံးမှာဝင်းကိုလည်းနံပါတ်1ဖြစ်သွားတယ်ဝင်းနိုင်လို့ကျွန်တော်လုံးပေါ့ကဲတိုင်းဝခေါ်တော့ခလုံးကလုံးကြီးတော်တော်ကောင်းပါလေကွာကြီးဝင်းကိုလက်တယ်နာမည်ကဝင်းကိုလက်နာမည်ကဟိုကလုံးမယ်အတူလုံးမယ်နာမည်ဒါပထမပွဲလာတယ်ဟုတ်ပါတယ်ဗျာနော်ဒါပထမပွဲပါပိုက်9ပြ8ပါဒုတိယပွဲကပိုက်9ပြ10ဗျာနော်ပိုက်မဲ့ငင်းငင်းငင်းပါတော့ဒါတော့လက်ပြပွဲတော့ထိုးထားပြီကပလူမတင်လိုက်ပြီကြီးသားကောင်းပါတယ်နော်ကိုကြီးရဲ့ညီတို့မလာဘူးနော်တဲ့အေးညီလေးကဲတူနိုင်မှာအမတ်ကတော့ကကြီးထိုးထားတယ်ပိုက်မကျော်ဘူးဗျအချစ်ဝန်းတော့ချစ်ပါ9 2ကဲအမတ်ကတော့9 2ဗျာနော်ကျွန်တော်တို့တူပါအမတ်ကြီးပါဟုတ်ပါတယ်နော်ဝင်းကောလက်ကဲကောင်းပါတယ်ကြည်သာเนาะစွန်းနာပွဲနေတော့တူမတူဓမင်းကိုထူးခြားနေပါတယ်เนาะကျွန်တော်တို့ကြည်သာရဲ့ကစားအားရဲ့လဲဟုတ်တယ်ဗျဝင်းကိုလက်ဇုံဘွားတော်တော်ကောင်းပါတယ်เนาะဝင်းကိုလက်ရဲ့ဇုံဘွားကတော့ဘုံဖျားတီတောင်တက်မဲ့နေတာရှိတယ်ဗျာเนาะအမှတ်ကြီးပါเนาะတူပါကျွန်တော်တို့တွဲပါเนาะကျွန်တော်တို့အေးစေကြာချစ်ဒီကိုယ်တိုင်းပဲတင်သွားပြီးနေထားတယ်ကဲဝေးသွားတဲ့တော့ဟုတ်နိုင်ပါဗျာเนาะကျွန်တော်တို့ဘယ်လိုခန့်လဲဝါမေဟုတ်နိုင်ပါဘာပိုင်ပတ်တ်မှတ်ပြီးပါအိုးကောင်းလုံးပါလေဗျာခွဲထိုးသွားတာရေเนาะ point နိုင်ပါမုံမီမမုံမီနဲ့အဲဟိုဘာနဲ့ကိုစင်ချင်းနေကဲ point ဆိုတဲ့အမှတ်ကိုကကြီးတော့ရသွားပြီဗျနန်ဦးမာတင်ထားပြီးဝင်းကိုလက်ဘတ်သွားတယ်ဖိုက်တာလေးတော်တော်ပြည့်စုံပါတယ်ဗျာနော်ကျွန်တော်တို့မနေ့ဖန်လိုက်လွင်အောင်မလားအကိုတဲ့ကီလိုဆစ်ဆောင်ပါဟုတ်ကဲ့ကျွန်တော်အခြေအနေရကြည့်အောင်မယ်ဗျာနော်ကျွန်တော်တနေရာနဲ့တနေရာကျွန်တော်တို့အနေနဲ့သွားရတာလည်းအခက်ခဲလေးတွေရှိတော့ပါကကြီးမာတင်ထားတယ်ကဲနားလည်မှုလွဲသွားတဲ့တော့ချစ်စားပြီးနဲ့တမတ်တက်ပြီဗျာကဲလက် point ပါနော်ဟုတ်ကဲ့ဘေးကြီးယူခြင်းလည်းဆိုစကိုင်းစကိုင်းအောက်ကိုဆက်သွယ်လိုက်ပါเนาะကျွန်တော်တို့တကယ်လို့ယုံကြည်တယ်ဆိုရင်တော့လွှဲထားလိုက်ပါเนาะကျွန်တော်တို့ဘိုးကြီးတွေလားတဲ့အများကြီးရပါလို့ကျွန်တော်ကလည်းမင်းတို့ညချက်ဘာသာပြန်မေးနေရတယ်အများကြီးပါအများကြီးပါကြည်သာခုလိုကောင်းနေတော့ကောင်းကောင်းလို့လည်းခတ်လို့ရပြီတဲ့အဲ့ဒါတော့သူကပြောလို့မရဘူးကစားသမားတွေရဲ့ခြေအတက်အကျလေးတွေရှိပါတယ်เนาะကျွန်တော်တို့တပတ်ပြိုင်ဘက်ကိုအနေထားကြည့်ပြီးမှဒါစိတ်တက်ခွန်အားဆိုလည်းရှိတတ်တာပြောနော်ကိုပကင်ရှေ့ကလူအတန်နဲ့ဟုတ်ရှေ့ကလူကဘာလဲသူပြောအတန်တွေတုံနေပြီတဲ့ကဲကကြီးရဲ့စားပစ်နေပဲနော်အနိုင်ရရှိသွားပါပြီအားလုံးကိုထူပဲကျေးဇူးတင်ပါတယ်ဗျဒုတိယပွဲကတော့ပိုက်9ပြ10ပဲဖြစ်ပါတယ်ကဲဒုတိယပွဲနဲ့ကျွန်တော်တို့ပြန်လည်ကကြည့်ရှုကြရမယ်ဗျာเนาะကျွန်တော်တို့ဝင်ရောက်ကြည့်ရှုကြတဲ့တယောက်ချင်းတိုင်းကိုဒီနေရာနေအထူးပဲကျေးဇူးတင်ပါတယ်ကဲဒုတိယပွဲเนาะကျွန်တော်တို့2မိနစ်တိတိလောက်နားပြီးတာနဲ့ပြန်ဆော့ပါလိမ့်မယ်ပိုက်9ပြီ10ပါเนาะကျွန်တော်တို့